အမေဂျီတေယောဆောင်ရီဖြစ်ကြတယ်တေယောဆောင်မြင်မြန်နဲ့ရွှေမုံရီတို့ပါဝင်တေယောဆောင်ထားတဲ့ဖြတ်စာရုပ်ရှင်စကားကြီးမှာဇဝင်တေအဖြစ်တုံးပြခံလိုက်ရတဲ့အနော်နီမတ်ဆီထားလိုက်ပါတဲ့ချင်း မင်္ဂလာပါပရိသတ်ကြီးရေလက်ရှိလူမှုကွန်ရက်စာမျက်နှာတွေအားလုံးမှာနာမည်ကြီးနေခဲ့တဲ့အနော်နီမတ်ဆီထားလိုက်ပါတဲ့ချင်းကိုအထွေထွေမိတ်ဆက်ပေးဖို့လိုမယ်မထင်ပါဘူးရှင် အနော်နီမတ်ဟာအဆိုပါထားလိုက်ပါတဲ့ချင်းနဲ့တနင်္ဂနွေတိုင်းတာထီအောင်မြင်လာခဲ့ပြီးသူကိုယ်တိုင်လည်းနေရာတနေရာကိုရရှိခဲ့တာပဲဖြစ်ပါတယ်။အနော်နီမတ်ရဲ့ထားလိုက်ပါတဲ့ချင်းဟာစီးပွားရေးလုပ်ငန်းရှင်တွေရဲ့စိတ်ကြိုက်ဖြစ်ခဲ့ပြီးရုပ်ရှင်ကုမ္ပဏီတွေကလည်းဇဝင်ကြီးအဖြစ်အသုံးပြုဖို့စာချုပ်ချုပ်ဆိုခဲ့ကြတာပဲဖြစ်ပါတယ်။ဒီကနေ့မှာတော့ လက်ကြီးဆဲမယုတ်ရှင်ထုတ်လို့ရေကထုတ်လို့မဲ့ဖြတ်ဆဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာထားလိုက်ပါတဲ့ချင်းကိုဇဝင်တေးရဲ့ဖြစ်အသုံးပြုထားကြောင်းရုပ်ရှင်ထုတ်လို့သူကချပြလာခဲ့တာပဲဖြစ်ပါတယ်။အနော်နီမတ်ရဲ့ထားလိုက်ပါတဲ့ချင်းကတော့အခုဆိုရင်နိုင်ငံကျော်ဒိတ်ဒိတ်ကျဲအကယ်ဒမီမင်းသားမင်းသမီးတွေဖြစ်ကြတယ်မြင်းမြတ်နဲ့ရွှေမုံရည်တို့ပါဝင်တယောက်ဆောင်ထား
ပြည်သူတွေကိုစောင့်ဝင်တဲ့အဖြစ်အသုံးပြုထားတဲ့ဖြာစာရုပ်ရှင်စကားကြီးထွက်ရှိလာရင်လေပြည်သူကြီးကအပေးကြီးရှုကြပါအောင်ရှင်